SCP-1 လက်ရှာစံတကူသားနဲ့ပြုလုပ်ထားတဲ့တစ်တာငယ်လေးအတွင်းမှာနေထိုင်တဲ့နတ်တစ်ပါးလို့ယူဆရပါတယ်။၎င်းတစ်တာငယ်ကိုမြန်မာနိုင်ငံရှမ်းပြည်နယ်မှာရှိတဲ့ရှေးအောင်ဘုံကြီးကျောင်းတစ်ကျောင်းမှာတွေ့ရှိခဲ့တာဖြစ်ပြီးတစ်ချိန်ကဘေးရင်းအရာမှာနတ်မျက်စိလိုအောချရခဲ့တဲ့ဖုံးတော်ကြီးတစ်ပါးပိုင်ဆိုင်ခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်မှာတော့တစ်တာကို၎င်းဖုံးတော်ကြီးပြန်လွန်တော်မမူခင်ကိုယ်တိုင်ဖောင်ဒေးရှင်းလက်တွေကိုအနှံ့သွားခဲ့တာပဲဖြစ်ပါတယ်။ SCP-1 လက်ဟာအနာဂတ်မှာဖြစ်ပေါ်လာနိုင်တဲ့ကပ်ဘေးတွေကိုသတိပေးရန်စနကူတစ်တာဘူးတွေကနေထွက်ပေါ်လာလိမ့်ရှိပါတယ်။ဒီလိုအချိန်တွေမှာလည်းအန်ရဲ့အကြီးငယ်ပေါ်လိုက်ပြီးရွှေရောင်အဆက်ပြောက်ပါတဲ့ AR-MK ဒါမှမဟုတ်ဟင်းသာငတ်အသွင်ဒါမှမဟုတ်ကြားဖြူအသွင်ဒါမှမဟုတ်ရသေးအသွင်ပြောင်းပြီးပေါ်လာတတ်ပါတယ်။ဒါပေမဲ့ SCP-1 လက်ဟာ၎င်းရဲ့သတိပေးချက်ကိုတော့လူတိုင်းကိုပြောပြလိမ့်မရှိပါဘူး။သူ့ရဲ့အဆိုအရဉာဏ်ပညာနဲ့နားထောင်နိုင်သူတို့ကသာရွေးချယ်ပြောလိမ့်ရှိပါသလဲ။ဖုံးတော်ကြီးတက်တော်တင်ရှာရှိစဉ်အခါ1930ခုနှစ်က SCP-1 လက်ဟာဆရာတော်ကိုနိုင်ငံမှာကြီးမားတဲ့ငလင်ပေါ်ပေါက်လာတော့မယ့်အကြောင်းအသိပေးခဲ့ပူပါတယ်။ရက်သက်တစ်ပတ်အနည်းငယ်ကြာမှာတော့ magnitude 7.4 အဆင့်ရှိတဲ့စွာငလင်ဟာမေလ9ရက်နေ့မှာလှုပ်ခတ်လာခဲ့ကြောင်းတွေ့ရှိရပါတော့တယ်။ SCP-1 လက်ဟာကပ်ပြီးဆိုင်ရာရှေ့ပြီးနမိတ်တွေအပြင်တဘာဝလွန်အရာတွေကိုလည်းရှာဖွေပေးနိုင်ပါသေးတယ်။အထူးသဖြင့်မြန်မာနိုင်ငံအတွင်းမှာရှိတဲ့လူတွေကိုအန္တရာယ်ပေးနိုင်တဲ့အခြားသော SCP တွေကြက်မြေတွေစတဲ့တဘာဝလွန်အရာတွေရဲ့တည်နေရာကိုလည်းညွှန်ပြပေးတတ်ပါတယ်။ဒါကြောင့်မို့လို့ SCP-1 လက်ဟာ Foundation အတွက်အားထားရတဲ့လက်နက်တစ်ခုဆိုရင်လည်းမမှားပါဘူး။ SCP-1 လက်ဟာဖြေဆိုရန်ထိုက်တန်တဲ့မေးခွန်းတွေမေးလာခဲ့ရင်အလွန်သဘောကျတတ်ပါတယ်။ဒါပေမဲ့ချက်ချင်းဖြေပေးလိမ့်မရှိပဲကြားနာသူရဲ့ဉာဏ်ရည်နဲ့၎င်းအပေါ်ယူသိမှုတို့ကိုစစ်ဆေးပြီးမှသာဖြေလေးရှိပါတယ်။ SCP-1 လက်ဟာ၎င်းအပေါ်မယုံမသိပြုမှုတာတွေကိုလုံးဝမကြိုက်ပါဘူး။နောက်ပြီးခေတ်ပေါ်နည်းပညာတော်တော်များများကိုလည်းမုန်းပြီးပါတယ်။ဒါတွေကအတန်ဖန်ဆက်တွေစောင့်ကြည့်ကင်မရာတွေမိုဘိုင်းဖုန်းတွေလျှက်စစ်မီတွေစတဲ့အရာတွေဖြစ်တာကြောင့်အဲ့ဒီလိုအရာတွေတည်းကတစ်ခုခုသူ့အနာကိုယူသွားမိခဲ့ရင်လာပေါင်းများစွာတိုင်အောင်စံနကူတစ်တာဘူးတွေကနေထွက်မလာတော့ပါဘူး။ဒါကြောင့်ဒီအချက်ကို Foundation ရဲ့လူတွေကအထူးဂရုစိုက်ကြက်မှတ်ထားရပါတယ်။ SCP-1 လက်ကိုမြမရိုးရာထုံးတမ်းတလေးနဲ့အညီနတ်ကုန်းခေါ်ဗိမ္မာန်ငယ်တစ်လုံးဆောက်ပြီးတိတ်ဆိတ်တဲ့အရက်မှာစီမီကွက်အမွှေးနှံသားတွေနဲ့တကွာထားပေးထားရပါတယ်။နောက်ပြီး SCP-1 လက်ရှိရာနေရာကို Foundation မှာအဆင့်4နဲ့အထက်ရှိတဲ့ဝန်ထမ်းတွေကိုသာတွားခွင့်ပြုထားပြီးထို့သူတွားရောက်တဲ့အခါမှာလည်း၎င်းအပေါ်ယူသိမှုပြသတဲ့အနေနဲ့အုံမွဲငပြောပွဲဖျောင်းနိုင်မွေးတိုင်းတွေပန်းတွေတစ်သီးတွေစက်ကပ်ပေးကြရပါတယ်။ SCP-1 လက်ပေးလာတဲ့အချက်လက်တွေကိုချက်ချင်းလိုက်နာစစ်ဆေးပြီးအန္တရာယ်ရှိတဲ့ SCP တွေကိုထိန်းချုပ်ရန်အသုံးပြုကြရပါတယ်။ဒါပေမဲ့ SCP-1 လက်ပေးလာတဲ့အချက်လက်တွေဟာလွန်စွာတိကျပြီးမှန်ကန်လှတာကြောင့်၎င်းအချက်တွေကိုတာဝန်ရှိသူမှအပအခြားသူတွေကိုသိခွင့်မပေးကြပါဘူး။ဘာလို့လဲဆိုတော့ SCP-1 လက်ကပေးလာတဲ့အချက်လက်တွေထဲမှာအခြား SCP တစ်ကောင်ရဲ့အမျိုးအစားအန္တရာယ်တည်နေရာတွေအပြင်အဲ့ဒီ SCP ကိုတွားရောက်ထိန်းသိမ်းကြစေမှာဖြစ်ပေါ်လာမယ်ထိခိုက်မှုသေဆုံးမှုစီးရင်တွေကိုအတိအကျပြောပြပေးလို့ပဲဖြစ်ပါတယ်